变了，是吧？大晚上。乡里，乡里没得太阳。OK。妈，我跟你说，那米地啊，我他妈那帮嘛，那帮嘛，毛龙居嘛，喏。你妈呗。这个有礼貌，有礼貌啥个？五万多耶，我六万呀了，五万多的背后，利比罗嘛都，后来是看下的，那边都个西罗少的，都是怕的路，有礼貌的个利比罗，五万多个就先西罗少的怕比罗多，那么叫要了，高压的干部。哈哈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 这个龙洞龙是吧的呢这些先别吧这个。这个先压嘛。这个路被先压嘛。这个他有巴黎不够那个路拿来家的。这个路这个样这个他。这个家的。那不一样。那不一样。那不一样。这个家的。那也对呀，对我们老大呢，那里都那他是阿皮多木多，那他对我们老大呢，喏，哎，那他是阿苏拉贝鲁是阿嘞，是他们的，是这个喏，地下啦，马斯达啦，地下就不一样了，啊，地下是要铺路瓦呗，要搞啥个地下？地下啊 ,student 来了没有如果他们他们有的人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 你谈一段来晒一段晒一段给晒的嘛？那木那边个三边不够，对吗？马斯达个三边不够，就会把它变了。马斯达那家咯，都得背里背路过嘛，得晒背过一遍，喏，那得背里。student 不够，对吗？哦 ，student 呢，底下那家嘛家咯，就是的，对吧？啊？这段路都是你边上的不是吗地带边的没有地带街地带路所的。马斯坦不是吧你看多少的端端的交酒那一卡都收马端的。但没你边的了。这塞贝尔来贝的马斯坦不马斯坦。马斯坦的塞上的那样马斯坦。都要一股恰他。西湖的喏，我们大理宝庄的毛格兰的，高马宝庄的对的哈，喏，马那么西家屋的喏，西安的江南啊，江南嘞什么比西安不马那差了多个，西安嘞江南不马什么比，就是差价大了喏，那个地大差数的嘛，西安路数的没路，山东木那边你听过的不过。这个这个龙母地呢，是干嘛的？地瓦啊，那里就都那路也都，啊，都的那那里巴黎，啊，全那里是吧？地瓦路家里那几嘛，啊啊的，我跟你啥道理？巴黎地瓦，地瓦是名气。
ုပ်ချုပ်တဲ့ပုဂ္ဂိုလ်ရှင်မယင်ရှိခေတ်ကပေါ့ဗျာဒီကဒီခေတ်အုပ်ချုပ်တဲ့ပုဂ္ဂိုလ်ရှင်မယင်မဟုတ်ပါဘူးเนาะဒီခေတ်အုပ်ချုပ်တဲ့ပုဂ္ဂိုလ်ကဘာလဲပြည်သူကတောင်းပေးထားတဲ့ပုဂ္ဂိုလ်ရှိတယ်ကောမဟုတ်ဘူးဗျာအုပ်ချုပ်တဲ့ပုဂ္ဂိုလ်ကတကယ်ကိုသူကဒီဘုရားသခင်အမိန့်တော်တိုင်းဒါမှမဟုတ်မျိုးရိုးစင်ဆက်ကိုကဘယင်မျိုးဘယင်နွယ်ဆိုပြီးတော့ဥစဉ်တို့မြန်မာမင်းနေဆိုရင်ဘယ်ကဆင်းသက်လာတယ်လို့ပြောလဲတာကင်ဝင်မင်းနေတယ်ဗျာနော်ဟုတ်လားတာကင်ဝင်မင်းနေအပိယာသာတို့ဘာတို့ဆိုရဲဒီကနေဆင်းသက်လာတယ်လို့ဆိုတာနော်အဲ့ဒါလို့ကိုအောက်မေ့ပြီးတော့ရှင်မင်းတွေကဒီကိုစိုးကိုပိုင်အာနာတုပ်ပြီးအုပ်ချုပ်ကြတာပဲနော်ဘာဥစဉ်တို့လောင်မင်းတရားကမြန်မာနိုင်ငံတတိယမြန်မာနိုင်ငံတော်ကိုတည်ထောင်ခဲ့တဲ့ပုဂ္ဂိုလ်เนาะသူ့ရဲ့မျိုးဆက်ကြီးလိုက်ဘယ်နှစ်ဆက်လောက်ရှိလဲ73ဆက်ကဲယူတဲ့ဘယင်ကဘယ်သူလဲဗျာအာယာဝတိပြန်เนาะတာကင်ဝင်မင်းနေသူ့နည်းနည်းစဉ်းစားကြည့်တယ်ဟုတ်လားအာကင်ဝင်မင်းနေဘာဖြစ်လို့ရောက်ကုန်အိန္ဒိယမှာတာကွင်းနေမရှိတလောက်ဖြစ်သွားပြီနော်တချို့တော့တွေ့တယ်လို့ပြောတာပဲတာကွင်းမျိုးတွေမဂေါမဗုဒ္ဓဗျာဝိသာလီနော်ဝိသာလီကိုရောက်တဲ့အခါဝိစီတိုင်းသူတိုင်းသားဝိစီမင်းမင်းသားတွေကိုတားချီးကျူးတာနော်ဟုတ်ဦးတို့ရောက်ခဲ့တယ်ဘာမှအထူးထူးဆန်းတာမဟုတ်ဘူးသူတို့ငါလိုဟာတွေတွေ့တွေ့ခဲ့တယ်နော်ပျောက်တော့ပုံများတာအဲ့ဒီပြဿနာဘာကြောင့်တာကွင်းမျိုးပြောက်ကကောသလမင်းကြီးရဲ့တာဝိတ္တူပနော်ကောသလမင်းကြီးကဂေါတမဗုဒ္ဓနဲ့ဆွေမျိုးတော်ကျင်လို့တာကွင်းမင်းသမီးတပါပေးလိုက်ပါလို့တောင်းလိုက်တာတာကွင်းนี่ဘာလုပ်လဲဘယ်သူပေးလိုက်လဲမဟာနာမင်းသားကြီးရဲ့အိမ်မှာခိုင်းထားတဲ့မျိုးသမီးတယောက်ကိုကြေးကျွန်လို့ခေါ်တာပေါ့ဗျာနော်ဒါပေးလိုက်တာနော်အဲ့ဒါပေါ်သွားလို့ဟုတ်လားတာကွင်းဆိုတာဘာလဲမောင်နှမချင်းချင်းအိမ်တော်ပြုကြတယ်တွေးသူသားတွေအိမ်တော်ပြုတယ်တဖြည်းဖြည်းရေသွေးညံ့သွားတတ်တယ်ဟမ်ဒီဟာလေးလည်းနည်းနည်းလောကရေးပေါ့ဗျာဦးဇင်းတို့စဉ်းစားကြည့်အောင်နော်ဟိုမျိုးချင်းထပ်မြတ်ဆိုပြီးမျိုးချင်းထပ်လိုက်တဖြည်းဖြည်းချင်းညံ့ညံ့သွားတတ်တယ်ဗီဇညံ့သွားတတ်တယ်ဒီကနေရာမှာတိတ်ပြီးမကောင်းတဲ့ဘူးဟုတ်လားတိုက်ခွင်နေအဲ့ဒါကြောင့်ထွက်ပြေးလာသူတို့လည်းလူတွေပဲဗျာတိုက်ချင်ခိုက်ချင်မှာပေါ့နော်ဒါမှမဟုတ်ညံ့ကုန်ညံ့လေဒါလေးသင်တို့စဉ်းစားကြည့်တာနော်ဟိုဆရာတော်ရေးထားတာရှိပါသေးဗုဒ္ဓဝိနည်းမှာအလှအပရာဇဝင်နဲ့အကြအနာရာဇဝင်ဆိုတာနော်အလှအပရာဇဝင်ဆိုတာနားထောင်ကောင်းအောင်ပြောတာလူတယောက်ရဲ့ဂုံကိုချီးကျူးပြီးတော့နားထောင်မကောင်းကောက်အောင်ပြောသွားတာကဘာလဲအလှပရာဇဝင်နော်အကြအနာရာဇဝင်ဆိုတာဘာလဲဒေါက်တာတန်းထွန်းလို့လို့ပြောဗျာစနစ်တကျကြောက်စားပြီးဖတ်ပါပြီးဖတ်တကယ်ကိုတိတိကျကျလိုက်ပြီးတော့စုံစမ်းပြီးမှတ်တမ်းတင်တာကဘာလဲအကြအနာရာဇဝင်နော်အဲဆရာတော်ဒေါက်တာတန်းထွန်းတဲ့တော်ရှိကြပါလေဗုဒ္ဓဝင်ပြီးပြန်သွားတာနော်အဲ့တော့မြားတို့ကုန်းပေါင်မင်းဆက်လည်းပဲဒီလိုပဲဗျဆွေစင်းမျိုးချင်းထတ်ကြတာတဖြည်းဖြည်းနောက်ဆုံးတော့ပြီးရောเนาะပြောတာပဲဆိုတော့ဒီမှာဒေဝဆိုတာလောကသုံးနတ်မဟုတ်ပါဘူးဗာလဲအုတ်ချုပ်သူလူဒန်းသားလို့ခေါ်ပါတယ်เนาะအဲအုတ်ချုပ်သူလူဒန်းသားရှင်မင်းကိုဒေဝလို့ခေါ်တယ်ဒါလည်းမှတ်ရเนาะ nowလူတွေရဲ့စိတ်ကူးထဲမှာယုံကြည်နေကြတဲ့အတူရာတာဝရင်သာယာမတုတိတနေမနာရတိပရဏိမိတဝတ္တဝတိအစရှိသည်တို့လည်းပဲဒေဝလို့ခေါ်တယ်နော်တခါတရံကြတော့ယမလို့အမိရတဲ့ပုဂ္ဂိုလ်တွေလည်းပဲဒေဝလို့ခေါ်တယ်နော်ဒါကိုဦးဇင်းတို့လက်တွေ့ကြကြပြောလိုက်တော့ယမတိမာတာမီတရောဆိုတဲ့စကားလုံးနဲ့ပြန်ကြည့်လိုက်တဲ့အခါကျတော့ယမဆိုဒီမှာဘယ်သူတွေလဲမိဘတွေပါအဖေနဲ့အမေပါเนาะသာသမီအပေါ်မှာမေတ္တာအပြည့်အဝနဲ့စောင့်ရှောက်သွားကြတဲ့ပုံပုံတွေ
အကြောင်းဦးရဲပြောပါတယ်ကလေးလေးတွေကိုအဦးရဲအညာတော့ကလေးလေးတွေတရားဟောတယ်လူကြီးတွေကလေးရိုက်တာဦးရဲကြိုက်တော့မကြိုက်ပါဘူးနော်ရိုက်တဲ့လူကြီးတွေကရိုက်လာတဲ့ကကလေးတွေဘယ်လိုသဘောထားသင့်တယ်လဲဒါလေးပြောချင်လို့ပါနော်မိဘလက်ထက်ကိုင်းထားတဲ့ဒုတ်ထဲကိုမိဘရဲ့မေတ္တာဓာတ်တွေလက်မောင်းကနေစီးဆင်းလာတာပါဟုတ်လားစီစဉ်လာပြီးဒုတ်သေးကနေတစင်သာသမီရဲ့တင်ပါတဲ့ကိုဝင်သွားတာနာနာရိုက်လေမေတ္တာတွေအများကြီးရလေပဲလို့ကလေးတွေသဘောထားအောင်ဟုတ်လားမိဘစေတနာတွေနဲ့ရိုက်တာနော်မရိုက်တော့မရိုက်သင့်ပါဘူးမြောက်ပေးတာမဟုတ်ဘူးနော်လူကြီးတွေကိုအဲ့တော့ဒေဝဆိုဒီမှာရှေးပါဠိတို့အုတ်ချုပ်သူလူတန်းစား Prince လို့လည်းဘာသာပြန်ပါတယ်နော်ဟုတ်လားတော့မနုဿဆိုတာကတော့လူထင်ရှားပြီပေါ့ဗျာအဲ့တော့တတ်ထားဆိုပြီးမှဆရာဆိုပေမဲ့လို့တီချာမဟုတ်ပါဘူးမာစတာပါမာစတာဆိုတာအရှင်သခင်လို့ဘာသာမပြားပါဘူးနော်စံပြပုဂ္ဂိုလ်နော်ဒေဝဆိုတာဒီနေရာမှာဦးဇင်းတို့ဖယ်ထားပါမြက်ွယ်ဖယ်ထားလိုက်ဒေဝဆိုတာ Prince ပေါ့ဗျာနော်မနုဿဆိုဒီမှာမန်ပေါ့ဗျာဒါပါပဲဟုတ်လားဒေဝမရုဒ္ဒအဲ့လိုဦးဇင်းတော့ရေးထားလိုက်တာပဲဒီလိုပဲเนาะနောက်ပုစာနှစ်ကဝိသာခာရဲ့ယောက်ခမဒနင်စရသည်ဒနင်စရကိုမိကာရလို့ခေါ်တယ်မိကာရတထေကြီးလို့ခေါ်တယ်เนาะတမဘုရားတရားနာပြီးသောတာပန်ဖြစ်ကဝိသာခာရဲ့လူကိုစို့သည်ဟုဆိုရာ၌ဖြစ်သည်မဖြစ်သည်တင်စားတာပါเนาะဘာဖြစ်လို့လဲတနင်္စရာတချီတထေးကြီးကဝိတာခါကိုအမေလို့ခေါ်ပါတယ်။ပါဠိတွေမှာရေးရင်မိဂါရမာတာမိဂါရမာတာနဲ့ဝိတာခါကိုအဲ့ဒါလို့သုံးပါတယ်နော်။မိဂါရတထေးတနင်္စနာတနင်္စရာရဲ့အမေချွေးမကိုယောက်ခမကြီးကယောက်ခထီးကြီးကပေါ့။အမေလို့ကိုပြန်ခေါ်တယ်။သူချွေးမသူဘယ်လောက်လေးစားတယ်လဲပေါ့နော်။ချွေးပါလေလေးစားလောက်လို့ရှိပါတယ်အဲ့ဒါဝိသခာကလမ်းပြတဲ့အတွက်တပြည့်ဖျားတရားနာပြီးတော့သောတာပန်ဖြစ်သွားကျေးဇူးတင်တော့ကျေးဇူးတင်တဲ့အနေနဲ့နော်ဒါဝိသခာရဲ့ဒါဒီတို့ကိုစို့တယ်ဆိုတာတကယ်တော့ပဲစို့မလဲချွေးမလို့နော်ဘာဖြစ်လို့လဲဒါသာသမီများအတွက်မိဘရဲ့ရင်သွေးဟာအမြတ်တတို့ပေါ့နော်အဲ့လိုပဲဒနင်းစရာတထေးကြီးတို့ဝိသခာရဲ့လမ်းမြင်မှုအမြတ်တမ်းဖြစ်တဲ့အတွက်ဒါရင်သွေးနဲ့တင်စားပြီးပြောလိုက်တဲ့စကားလုံးမှာဒါလည်းတကယ်မဟုတ်ပါဘူးနော်နောက်ဟာတဲ့သိတ်တော့သူကယတနာတော့မပြင်းထန်ပါဘူးဇာတရူပရဇတပဋိက္ခေနာညီမတို့သိခါဖို့ဆိုရမလားရှင်းပါသီလမှာနော်ဇာတရူပရဇတပဋိက္ခေနာဝရမလိသိခါဗျရွှေငွေတင်ငါပိုက်ဆံကိုကန့်ခံခြင်းမှရှောင်ကျင်သောရှောင်ကျင်ကြောင့်ဖြစ်သောတိတ်ခါဘုကိုရှောင်ကျင်ပါ၏အဲ့တော့အဲ့ဒီနေ့ currency down ကန်ရမယ့်ပုံမပေါ်ဘူးပြန်နော်ဇာတရူပရဇတပဋိက္ခဏရွှေငွေကန့်ခြင်းပေါ့နော်ဆိုတော့ကန်နေလို့တော့ဒီမှာပဋိက္ခဏကပဋိက္ခဏကကန်တာတော့ဘုရားဘုရားဆိုတော့သူကအဲ့ဒီသိက္ခာပုဒ်ကသီလမဆောက်တည်ပြီးကိုယ်၌ဆင်မြန်းပြီးသောပစ္စည်းများရှိနေရင်သိက္ခာပုဒ်ပြတ်မပြတ်ဟဲ့ရှင်းပါသီလယူတော့မယ်နားလည်းစိတ်နှကကြီးနေဟုတ်လားလက်ကလည်းလက်ကောက်ကြီးနေနော်ကဲအဲ့သီလယူပြီးဓာကြီးတွေဖြုတ်ပြရမှာလားအမှန်တော့ပြောစင်တာဒီငကကြီးတို့လက်ကောက်တို့ဘာလို့ကိုပြန်ရဝစ်ထားတာလဲမေးရင်မေးရမှာပဲเนาะဘာဖြစ်လို့ဝစ်ထားကြတာလဲဟုတ်ဟေးငါတော့ပြောတာမျိုးသမီးတွေကတော့အဲ့လိုပြောမှာမဟုတ်ပါဘူးကြွားကျင်လို့သူပြောရမှာမဟုတ်ပါဘူးတကယ်ဝစ်ကြတာဗျာเนาะဟာတချို့ရိုးရိုးစွန်ကြိုးပွဲတောင်းနေတာမဟုတ်ဘူးဝစ်ထား
တော့တော်တော်လေးလောက်ပါတယ်ဟုတ်တော့ဒီမှာလူတတ်မှတ်ချက်ဆိုလာပြီဗျာနော်တတ်မှတ်ချက်ဒီဟာတွေဝင်ရင်ဂုံရှိတယ်လို့ဆိုတယ်တတ်မှတ်ချက်တွေရှိတယ်ဟုတ်ပါဘူးနော်ဟိုကကိုယ့်ရဲ့အတွင်းအစ္စတိကတာလံကဖြစ်လာတယ်ဂုံသိက္ခာတံပိုးမထားတဲ့ဒါတွေနဲ့မှတံပိုးရှိတယ်ထင်တာနော်ဟုတ်ပါဘူးနောက်ဆောင်တခါတည်းကပါဠိတွေမှာမှားနေတဲ့ဥပပါဠိတွေရှိတယ်ဘာလဲဆိုတော့တော်ရရသမင်ဟာဗရမယကိုတွေ့တော်လဲပဲဗရမယကိုရှောင်ပြီးမြက်ကိုစားပါတယ်သမင်ကဗရမယဘာလို့မှာလဲဟုတ်ပါဟုတ်လားသူမှအသုံးမကျတဲ့ပစ္စည်းကိုသူကသမင်ကဒီဗရမယကြီးကောက်ဝါနေအောင်မလားဆိုလိုတာသူအသုံးကျတာပါလေမြက်ခင်ဗျားတို့ကြုံတို့အတွက်အသုံးကျတာတွေကဘာတွေလဲအဲ့ဒါကြီးဗရမယရောအဲ့ဒါကြီးပါအေးအဲ့ဒါတံဘိုးဟာတံဘိုးဟာနေရာအလိုက်ပဲဗျာနော်ဒီဟာကိုပြောကြတယ်အလွန်အလွန်ပင်လေတဲ့ပုံအစားအစာရှားတဲ့နေရာရောက်နေဟုတ်လားကျွန်းတကျွန်းပေါ်အစားအစာရှားတဲ့နေရာရောက်လေလေးတစည်းကစိုက်တာအဲ့ဒီလေလေးပေါ်မှာဒါစားစရာတောက်စရာပါလာပထမရောက်နေတဲ့လူကအစာပြတ်သွားပြီဗျာနော်သူတို့ဝှက်ဆင်ထားတဲ့လက်ဝှက်ရည်ညာကြီးဟုတ်လားဆိုရင်ရောက်လာတဲ့လူကလူတွေစီကနေပြီးအစားအစာကိုသူတို့တောင်းတယ်နော်မင်းတို့လက်စွပ်တွေလက်ကောက်တွေချုပ်ပေးမှပေးမယ်ဆိုရင်ပေးရမှာပဲနော်တကယ်တံပိုးကဘယ်မှာရှိတာလဲအစားအသောက်မှာရှိတာဒါတွေကသတ်မှတ်ထားတာနော်ရေပြောဦးသလားမသိပါဘူးအရင်တော့ပုံမြင်လေးပေါ်ပြန်နော်အလွန်ဆင်းရဲတဲ့အမျိုးသမီးနော်ဈေးဝယ်သွားတဲ့အခါကျတော့တတိမကြီးကဒါစိန်နဂတ်တည်နေနော်စိန်နဂတ်တည်နေဆိုတော့သူဈေးဝယ်သွားတယ်သူဘယ်သူမှသူယူမဆိုင်ကြဘူးစိန်နဂတ်ဝယ်ထားတဲ့ပုံပေါ်လာသူယူဆိုင်ပြီးခေါ်ကြပြုကြဆိုတော့အိမ်ကျတော့သူကကြီးတာသူယောက်ျားအပြစ်တင်တာပေါ့နော်စိန်နဂတ်ဝယ်မပေးရကောင်းလားသူလူကဒီစနီးလေချစ်တော့မတတ်နိုင်ဘာလို့ ਆ လို့တော့ဓမြထွက်တိုင်းဟုတ်ရတဲ့ပစ္စည်းနဲ့အမျိုးသမီးစိန်ကဝယ်ပြီးဓမြကြိုက်မှုနဲ့ဖန်ခါတရားယုံရောက်နော်တရားယုံရောက်တော့မောင်မေတရားခါဆိုကျွန်တော်မျိုးတရားခါမဟုတ်ပါဘူးသူကထူကြည့်တာနော်အခုလေကျွန်တော်မျိုးမိန်းမကစိန်ကပါရမှလူရဝင်မယ်ဆိုလို့ပါဆိုတော့မိမကျော်စီတယ်ဟုတ်ပါတယ်ပေါ့လေကျွန်တော်မျိုးမှစိန်နကမပါတဲ့လူတွေကခရူးမဆိုင်ကြဘူးစိန်နကပါတဲ့လူကခရူးဆိုင်ကြတာပါအဲကြောင့်စိန်နကဝတ်တဲ့အမေကြီးသားလေတရားခံပါဘူးဗျာဖြစ်ပြရောနော်တရားခံလက်သူနောက်ဆုံးကြဟိုအမျိုးသမီးကြီးအစ်စ်ခံရတဲ့အခါကျတော့လောကကြီးကစိန်နကပန်တိုင်းမှာဂုံရှိတယ်လို့ဆိုလို့စိန်နကပါရတာပါတကယ်တရားခံကတော့လောကကြီးဒီကံကြမ်းတော့ခွဲကြတယ်။တရားခံပြန်ဖြစ်တာပဲเนาะ။အဲ့တော့လှကျင်လို့ဝင့်လာတဲ့ဟာတွေဒီဟာတွေကဦးဇင်းတို့ဆင်ញင်ရတော့မယ်เนาะ။တိတ်ခါဖို့ရှင်းပါသီလာတိတ်ခါဖို့ယူတော့မယ်ဆိုလို့ဖြုတ်လို့ဖြက်လို့ခက်တဲ့ဟာတော့အသားလေးကဝင့်လာပါเนาะ။ဖြုတ်ပြက်လို့ဖြုတ်လို့ပြုတ်လို့လွယ်မဲ့ဟာလေးတော့အိမ်မှာအသားလေးဖြုတ်ပြီးမှဇာတရူပရတာပဋိက္ခဏနာဆိုတဲ့သိက္ခာပုဒ်ကလေးယူရင်ကောင်းလိမ့်မယ်ထင်ပါတယ်ဒါအကြံပေးတာပါနော်အကြံပေးတာပါဖြုတ်လို့ခက်တာဒါအနက်ဆိုတာဖြုတ်ခက်တယ်ဗျာနော်ဆွဲကြိုးလေးနည်းနည်းခက်တာလေးပါမယ်လက်ကောက်တို့ကတော့ဖြုတ်လို့ပြုလို့လွယ်ပါတယ်နော်ဟဲ့လွယ်တာလေးတွေကတော့အိမ်မှာဖြုတ်သိမ်းနေပြီးတော့မလွယ်တာလေးတော့ဝတ်ခဲ့ပြီးမှဒီသိက္ခာပုဒ်ယူရင်လည်းပဲဒါအပြည့်မရှိတော့ဘူးလို့ဦးဇင်းတော်ထင်ပါတယ်ဒါကဒီဒကာကြီးရဲ့မိကုံးပါဒီဟောကျင်တာကဟုတ်လားဟောကျင်တာကဟောလို့အာတွေ့လာတာကဒကမကြီးဒေါ်ကျင်မြိုင်မွေးနေတယ်မှာလည်းကြုံပြောခဲ့တယ်နော်မနေ့ကလည်းပဲအဲ့ဒါလေးထပ်ပြောမိတော့ပြောမိတော့အဲ့ဒါလေးကြောင့်နည်းနည်းလေးစကားအခင်းကလေးကဒါကြီးတို့ဦးဇင်းတို့မင်းကောင်းကအကေလာရီဆိုရှိနေတယ်နော်ဟုတ်ပါဘူးအ
ော်လူပညာပြတဲ့ပကြီးပြတဲ့ရှိတယ်အဲ့ဒီကတခါကြီးတယောက်ဆောင်းပါတယ်မဟုတ်ဘူးတွေ့တယ်အင်္ဂလိပ်စကားလုံးလေးအန်ဘောင်းဘတ်လီမစ်တက်ဆိုရနော်ဘောင်းဆိုတာဘာလဲဘောင်ဒရီပေါ့ဗျာနော်ကန့်တတ်တာစီးတာတာဒါလေးထပ်ပြောရင်မင်းကမင်းကလူနေတော့ပြောကောင်းတယ်ဒီနိုင်ဘူးကောင်ပါအန်ပေါင်းဆိုရလိမ့်နော်ဒါစီတာတာကန့်အဲ့လိုကန့်ထားတဲ့နည်းအန်ပေါင်းအစီတာမရှိဘူးနော်မရှိဘဲနဲ့ limit ဆိုပါလေ limit ကလည်းကန့်တတ်မှုရှိတယ်နော်စီးတော့မရှိဘူးကန့်တတ်ချက်ရှိတယ်ကဲဒီစကလုံးတစ်ခုနှလုံးကတစ်ခုနဲ့တစ်ခုစကျင်တယ်လို့ပဲနော်ตัวบ้านเนี่ยอุ้มมาปีท่านเลยสรบอลงตะบงตะลงบงมาชอกตัวนี่บอลงสรบ้านเนี่ยมาไม่ทีในเฉยนี้ป่ะเนาะไอ้นี่บอมาตั้วนี่เลยปยวนเสร็จตูตั้วจริงไหนตั้วเลยยาเนาะอ้าสิไม่สิดาบะลูกบอลงเปลี่ยนถั่วชอกเลยยาล่ะสรครับยาดาเวบัดลิมิเต็ดสรบอลงเปลี่ยนถั่วชอกไม่ยาปูเนาะอั้นบ่องสรกะตั้วจริงไหนตั้วบาลิมิเต็ดสรว่าแม้บอลลงเปลี่ยนတော့ไม่ถั่วเนี่ยแต่ลิมิตลงไล่ตาเนาะครับแล้วจุดๆหนีๆจ๋าเนาะอั้นบ่องบ่ฮู้ล่ะบ่อั้นบ่องแหละใส่กู้อั้นบ่องเนาะนี้ถ่ายเองก็တော့บ่องนี่ชี้ไว้หรอล่ะใส่กู้อาภิญเนาะဘူးမှကန့်တတ်လို့မရဘူးဟုတ်ပါဘူးနော်ဘူးမှကန့်တတ်လို့မရတဲ့အတွက်ဘုရားဗာပြောထားလေဆိုတော့မနောဓွာရီအာပတ္တိနာမနတ္တိတန်ဃာတော်များဝစီကံကြောင့်လည်းပဲအပတ္တိနတ္တိကာယကံကြောင့်လည်းအပတ္တိနတ္တိမနောကံကြောင့်အပမတည်ဘူးနော်အာယဟန်တပါနော်စကားပြောဆိုမတတ်ရင်အာဘတ်တင်နော်ကာယကံအပြုမှုမတတ်ရင်အာဘတ်တင်စိတ်ကူးနဲ့ဟုတ်လားသူကသူစိတ်ကူးတဲ့ဘလောက်ချောတဲ့ရုပ်ရှင်မင်းသမီးနဲ့အိတ်နေအိတ်နေစိတ်ကူးတဲ့အိတ်တန်းနော်မနောဓွာရီအာပတိနာမနတ်တိတဲ့နော်မနောဓွာရနဲ့တော့ခင်ဗျားစိတ်ကူးခြင်းတိုင်းကူးဒါပြောတာပေါ့ဆရာတော်ကြီးကဘူး6တိုင်စဉ်ဦးဇင်းကြီးတပါဒီဘယ်သွားနေတာတော့6တိုင်းပဲမနေဘဲနဲ့ကိုကြောက်ကုန်မနေဘဲလို့ဆိုတပည့်တော်တပားတဲ့ပြင်းလို့ဟိုပဲကြောက်သွားစကားပြောတယ်။အေးတပားတဲ့ပြင်းအောင်နေရသလားဆရာတော်မေးခွန်းကနော်တပားတဲ့ပြင်းအောင်နေရသလားဆိုတော့လောကီတွေးတွေးလည်းပဲကိုတွေးချင်ရလေးနဲ့ကိုစိတ်ကူးလေးနဲ့ကိုဗျာကိုကကိုပြုံးပြုံးကလေးနဲ့တွေးချင်ရတွေးနေလို့ရတာပဲနော်လောကုတ္တရာအပြင်ကောကိုတရားလေးနဲ့ကိုစင်ရင်းတပားတဲ့နေရတာဘူတော်အေးချမ်းကြီးစီအရပြောရတာပါနော်ဆိုတော့စိတ်ကူးဟာလွတ်လပ်ပါတယ်ကိုယ့်အကူရှင်မြင်ဖြစ်လို့လည်းရတယ်နော်စကြဝဠာမင်းကြီးဖြစ်ချင်လည်းဖြစ်လို့ရတယ်ဖြစ်ချင်တိုင်းဖြစ်လို့ရတယ်ကိုယ်စိတ်ကူးတယ်မှာနော်တကယ်တော့မဟုတ်ဘူးလို့လူတွေကဒီလိုပဲစိတ်ကူးနေကြစိတ်ကူးတော့ဘယ်ဟာတွေပေါ်မှီစိတ်ကူးတယ်လဲမြင်ဘူးဓာတ်တွေကြားဘူးဓာတ်တွေအဲ့စကြဝဠာမင်းအကြောင်းကြားဘူးတော့ကြားဘူးတာစိတ်ကူးတာနော်မြင်တော့မမြင်ဘူးမြင်ဘူးဓာတ်တွေကြားဘူးဓာတ်တွေစသည်အားဖြင့်ကိုဒီအာယုံ၅ပါးနဲ့ခံယူလို့ရရှိပြီးတော့ဓာတ်ရဲ့အာယုံဟောင်းဟူသည်မြောက်မြောက်ကြည့်လို့တစ်လှည့်နော်အဆင်းစိတ်ကူးမယ်အတန်စိတ်ကူးမယ်အနံ့စိတ်ကူးမယ်အရစားစိတ်ကူးမယ်အတွေ့အထိစိတ်ကူးမယ်နော်ကအတွေးကနေပြီးတော့အာယုံ၅ပါးကိုတက်ပတ်စိတ်ကူးတယ်။ဘယ်လိုတားဆီးလို့ရလဲ။မရဘူးဗျာနော်။အဲ့ဒါပါလဲဆိုတော့ခင်ဗျားတို့ကျုပ်တို့စိတ်အာယုံဒီထွက်သွားတာ။နော်။အာယုံဒီဥသောအိမ်လေးကိုအလဲထွက်သွားတယ်။ရူပါယုံအိမ်ကိုစိတ်ကူးအလဲထွက်သွားတယ်ဗျာနော်။တရာယုံအိမ်ကိုစိတ်ကူးအလဲထွက်သွားတယ်။ကန္တာယုံရတယုံဖုဒ္ဓဘုံဟိုအစင်းအတအနအရသာအတွေ့အထိဆိုတော့
อายุงาวาดิอุดอเอ็งนี่ก็จุดใส่บาลุกได้เลยถอดถ้าพูดอย่างนี้ว่าเนาะเลยถอดบีลุสูเรเอ็งมันเนบุลุได้เป็นไม่เอาละเอ็งมันเนบุลุสูเรเอ็งเนี่ยลุมันเลี้ยงมุลาถ้าพูดอะไรเนาะตัวเมียเลยถอดบีจะโชคสูที่ลิซาวถอดเดินมุ่ยวัดออกมาเดินเบี้ยวบทว่าถ้าเนาะเอ็งเว้ยเอ็งบ้าเว้ยกันนะเฮ้ยกองมาเราเนี่ยเลิกทำมุลาลุนี่โน้มจ้าจ้าบุญได้บารีเนี่ยสาบโอ้ล่ะเออประตูด้านเนี่ยประตูดมีได้บารีฮะกูนุ่มสูงนุ่มเนาะเอ็งอ่ะเอ็งก้องเอ็งอ่ะเลี้ยงเนี่ยเอาให้ยามที่จะรับไปลุยยาลูกกูนุ่มชอบพี่อาจารย์เนี่ยลูกโอ้ด้วยบาบารู้พี่อาจารย์เนาะถ้าได้บารีน้าพ่อบลาบารีเนี่ยชอบเลี้ยระเอ็งเลี้ยระเนาะเอ็งเลี้ยระหนูพี่อ่านละเนาะเอ็งมาทำเองเลยไม่ใช่เห็นเลยไม่ใช่ไม่ใช่อะไรพวกนี้เนาะเองลงงานเลยช่วยเองเลยเองเลี้ยงเองเลี้ยงยาเองแต่เองลงงานช่วยเองเนาะเขามีอะไรจะดูซิอภิญทวายเองซิดะเองอ่านเองซิดะอ่านเองก็ได้เนาะไอ้ท่านพี่โลกาจีมาเลี้ยงยาเองนี่ชื่อลูกเขามีอะไรจะดูซิเลี้ยงยาเองนี่อะไรเนี่ยเส้นห่ออนาห่ออนาห่อยาห่อด้วยที่ห่อเวลาที่พยานเส้นซาร่าอายุงาวาดิวโดเอ็นนี่วุ่นเล่นเล่นนี่นะเว้ยเนาะเล่นนี่เราปูเจ้ากูตีละมาตีโดมีอาเจ้ามีเนี่ยเส้นซาร่าเนาะถูกหรอกูมีสิเนี่ยกูพยานไม่มีนั่นรู้ไหมกองเต็มเปลือกมีสิจะด้วยเล่นเล่นยังเนาะบารีมีมันเล่สวาบีรู้ก่อนเอาละเอร่าลีเส้นซ่าเนาะยูเอสเอกลีบอลลุมบอลลุมโอ้ยตัวน่ะอาการแต่เดิมชิบูดามีบอลลุมเปลี่ยนไปมันทวนไหนงั้นเราจะดูเปล่าไปเส้นซ่าจะไหนเส้นซ่าเนาะแต่เนื้อลงเส้นซ่าแต่ลาลงเส้นซ่าเบรกทวนลุยอะไรอายุงาวาทวนลุยอะไรอายุงาวาที่ตัวบอลลุมนี่ผมไปปัดเส้นซ่าเนาะรูปใบของเจ้าเส้นซ่าเลยแต่รายของเจ้าเส้นซ่าเลยกูด่าไปเส้นซ่าน่ะเนาะสุดรอถ้าเกิดจะว่าอายุเนี่ยพังเปล่าน่ะเนาะตาเจ้าเส้นซ่าเลยตาไม่เจ้าเส้นซ่าเลยสุดมือเจ้าเส้นซ่าเลยลิ้นเจ้าเส้นซ่าเลยไม่ยากเจ้าเส้นซ่าเลยพิโอเซียร์ไม่ยากจะมองหลาลูกใช่ไหมลูกจูสีตัวเส้นซ่านี่เดียวสีบาร์เลยฮัลโหลจูสีตัวเส้นซ่านี่ทำอะไรกูสีบาร์ตัวจูเจ้าเต็มเลยเนี่ยเส้นซ่านี่มีสวยเนาะเลยนะไม่สวยแล้วก็ที่นี่ซึ่งจะรับเชื่อมาเจ้าดีหรอลิมิตเดกันได้สินะเว้ยลิมิตกูชัวร์ย้อนเสกเลยคงทั่วไรมาพี่ตัวมันเลยพอลงกันนี่ลุดตัวมันเลยเลี้ยบยันเนี่ยยาวตัวมันฮะที่เกี่ยเลี้ยบยันสุราบากุขราเลยลูกแล้วจะดูสวยอ่ะมีสิริเนี่ยกราวิเดชันบอกนะไอ้ลูกสวยอ่ะไม่ใช่เรื่องนี้อะยาวกว่าดูภาพที่ตัวมันเบบี้ซีก็มาดูสวยไม่ได้ไงดูลุ้นตัวอะไรเนาะล่ะภาคการ์ดยังมูดิไม่ดีอ่ะงาเดียวเราไม่เนี่ยเรายาวกว่าดูภาพสวยอ่ะเนื้อตัวเนาะเดี๋ยวดูรูปโลพี่นี่เลยสุดามีบุไอ้ลูกสวยอ่ะบาริยาสวยอะไรเส้นนี้สวยอะไรตาเนี่ยสวยอะไรหน้าเนี่ยสวยอะไรยาตาเนี่ยสวยอะไรไอ้ที่สวยท่าอะไรอ่ะคุณแม่รู้จุดมันลุ่นไหนเนาะกบ้าจี้อ่ะสวยเลยสุราบารีอ่ะสวยอะไรสวยอะไรคุณกูรู้ชี้ยังไงแล้วก็ไม่ชี้เว้นอะไรมันสวยกว่าเนาะที่ทางคุณแม่รู้ได้บ้างเป็นยังไงเนี่ยชี้ยังไงน้ำเมรอบีท่าเกรฟตีนูสูบีรอเนาะเกรฟตีนูสูบีน้ำเมรอบีท่าอะไรชี้ตุเล็กน่ารอดีนี่อะไรฮัลโหลดูดูโบนเนลูเบ้ฮัลโหลดูโลโซเรอตานโนจาเนดูมาดูดีตานจาเรก้าสีเรสุนารามดีกูแล้วกลายเป็นแม่ขึ้นมาลูกพี่ของมาชานเองไอ้รอมาลูกดูอีนี่ละปัจจุบันสวยลูกดูอีละเลยเซงาสวยลูกดูอีละตางาสวยลูกดูอีละเนาะดูบีดูอีนะปัจจุบันดูอีละเลยเซนซาจิเมโนรูปาดนารูปารากะ
တတတနာတတကအဆင်းကြိုက်တဲ့ဟာအတန်ကြိုက်တတ်တဲ့စိတ်အဆင်းကြိုက်တတ်တဲ့စိတ်အတန်သဘောကျတဲ့စိတ်အဆင်းသဘောကျတဲ့စိတ်ဒီစိတ်တွေကဆွဲထားလို့ဘယ်တော့ကြည့်လို့အဲ့ဒီအာယုန်တွေကမလွတ်တာနော်ဟုတ်လားဒါကြောင့်အဲ့ဒီအာယုန်အိမ်ကြီးလျှောက်လေတော့အိမ်တွင်းကြီးမသိတော့ဘူးအိမ်တွင်းကြီးတွေချူရင်းပေါ့အဲ့ဒါလေးကိုပြန်ပြီးတော့လက်မိတ်ဖြစ်အောင်ဟုတ်လက်မိတ်ကလေးကိုချိုးနိုင်အောင်နော်အမ်းပေါင်းကတော့သေချာလက်မိတ်ချိုးနိုင်အောင်ဘယ်လိုလုပ်မလဲအာယုံ၅ပါးတည်းကနေထွက်ပြီးကိုယ့်ကိုယ်ကိုပြန်ပြီးတော့စိတ်ကလေးပြန်ကြည့်ကိုယ့်အိမ်လေးကိုပြန်ဝင်လိုက်ကိုယ့်အိမ်ကိုရောက်တဲ့အခါကျတော့အိမ်ထဲမှာအိမ်မြဲတဲ့ပုံကအလကားတော့အိမ်မနေဘူးပေါ့ဗျာငပြင်းကလွဲလို့ဟုတ်လားသူဘာလုပ်မလဲအိမ်တရှိရေလုံမယ်။ဟောတော့ဆိုရင်အထင်းကိုင်းသိင်ကိုင်းမယ်ရေခတ်သိင်ခတ်မယ်စသည်အပြင်အိမ်လုံတွေလုံနေ။အိမ်နဲ့ပတ်သက်ပြီးတော့လူအပ်တဲ့တောင်းကိုပြည့်စုံသွားတယ်နော်။အဲ့လိုပေါ့ဗျာ။ကိုယ်စိတ်ကိုပြန်ကတ်လိုက်တဲ့အခါ။ဘာနဲ့ကတ်မလဲ။ရပေးတဲ့နည်းတွေနော်။စိတ်တ ानु ပဒနာရှိတယ်။ကာယ ानु ပဒနာရှိတယ်။လွယ်ဆုံးလေးတွေနော်။ပြန်ကြည့်ပါလဲခြင်းနဲ့စိတ်ကိုငါလဲခြင်းနေတယ်ဟုတ်လား။ငါအဆင်းကြိုက်နေလေငါအဆင်းကြိုက်နေပါလားအတန်ကြိုက်နေလေအတန်ကြိုက်နေပါလားဆိုတော့လေခြင်းနဲ့စိတ်ကိုဘယ်သူနဲ့ပြန်ထိန်တယ်တတိနဲ့ပြန်ထိန်တတိနဲ့ပြန်ထိန်ပြီးပညာကဘယ်လိုလုပ်လဲငါအလဲထွက်ရင်တော့အိမ်လုံးကတော့လင်းင်းတော့မယ်နော်ပြီးတော့ငါလည်းအလီနာတော့ဖြစ်လိမ့်မယ်သူများကဲရည်ကဖြစ်လိမ့်မယ်စသဖြင့်ပညာနဲ့ပြန်ပြီးဆင်းနေလိုက်လေခြင်းဟာမကောင်းဘူးဗျာနော်အလဲများသွားရင်ဟုတ်လားလိုအပ်လို့သွားတာမဟုတ်ဘူးเนาะလေတာကိုပြောတာပါစကလုံးကလေတယ်လို့ပြောတာเนาะသွားတယ်ဆိုတာလိုအပ်လို့သွားတာသွားတယ်အဲ့တော့အလဲများလာရင်လူပေါ့သွားတယ်ဒါကိုပညာနဲ့ငါအလဲများဆိုပေါ့သွားလိမ့်မယ်တောင်ဟိုတရားတွေချွေရင်းသွားလိမ့်မယ်ပထမမလဲဖို့ကဘယ်သူကဆွဲထားလိုက်လဲတတိယဆွဲထားတယ်เนาะနောက်မလဲခြင်းအောင်ပြန်ပြီးတော့စဉ်းစားတာကပညာပြန်စဉ်းစားလိုက်ตัวกูสึกเลยกูไอ้เปลี่ยนไปแล้วทิ้งไล่ล่ะเนาะหึล่ะงาสิ้นใจนี่บ่ล่ะอตันใจนี่บ่ล่ะเอไอ้ที่อภิญอายุนี่งาใจนี่ก็จิตนี่กูสติอ่ะพี่กูเปลี่ยนจิสรุปแล้วเนาะกูซินดูสิบาได้มณีก็เลยပြောแกบาดีเลยตะกี้โห50นึงก็เลยပြောแกบาดีเลยตะโลกสวยสดว่าอุซินตะบาลาเด้อเนี่ยဟောစိုက်ကားကြီးနဲ့အီအီအဲအဲနဲ့စိုက်ကားပေါ်က PC တွေစာအကြီးနေတိုင်းမူချစာအကြီးလှူတယ်သူကစာအိတ်တွေမကဘူးသူဒီမှာပါလာတဲ့ဒီတောက်တူမရစပြားကဲသွားလိုက်စီသွားလိုက်တန်ကစားတော်တော်များများပါသူလှူတာဥဝါယမတဲ့သူကဥဝါယမလေးလူခေါ်ရတဲ့ဗျာတဲ့ရောက်လို့ရှိရင်တပည့်တော်ကြီးလာပါတဲပါတဲ့ဒီကြောင့်ဖိတ်သွားလိုက်ပြီးတယ်သူကနော်သူကတွက်ပြနာစိုက်ကားကဘလောက်ခရပါနဲ့ဆိုတော့ဒီကကလေးတယောက်ကိုငါတော့တော့ပြေးစမှာကွာအပြန်ဇရိပ်မရှိဘဲနေလိမ့်မယ်တော့ပြေးတော့မယူပြန်ပြေးလိုက်တယ်ပြန်ပြေးပြီးတော့သူကတော့ကျုပ်9000တူသွားပြီညာကျုပ်ကိုသိန်းကြီးကို1000လောက်ပေးဦးမှာတမိုင်ညာရယူမနဲ့တူပါတယ်အမေပြန်လှူသွားတယ်ကတပည့်တော်မလှူပါဘူးဗျတွေ့ပြနေတော့ကျုပ်ကစဉ်းစားတာပေါ့ဇေယျပြပြီးနေတူတယ်တကယ်တွေ့နေတာစိုက်ကားကဘယ်လောက်ကားကားကဘယ်လောက်မလားโอเคတူမလှူတော့မကောင်းပါဆိုင်ကြီးကလည်းလှူတာတော့ငါတော်ပြန်ပြေးသားမယူပြန်လှူသွားသေးတယ်နော်အဲ့ဒါပြန်တော့မယ့်ဘုရားအားတဲ့တပည့်တော်နောက်မြဘုရားအားတဲ့တပည့်တော်ရန်ကုန်သွားလို့တယ်ဒီတောင်ဝင်းကြီးကားကလည်းချက်ချင်းမရတော့တ냐များအဲ့ရဆရာတော်ကြောင့်ဝင်မရဘူးဝင်ပါဗျာရပါတယ်အပြင်ရောက်မှပြန်ဝင်တပည့်တော်အရှင်ပြာဗတိကြီးလူစားဘုရားညတော့ရှာနေတဲ့ဗတိလုံးကြီးတော့အကြီးကြီးဗတိကြီးလူသွားတယ်နော်တခါကြီးတော့အလူခဏ်ကြီးလားအလူခဏ်ကြီးအနည်းဆုံးတစ်နေ့ကိုဗတိအပတထောင်စိတ်ရိုးရိုးလူလာမဟုတ်ဘူးတပည့်တော်ကုစုရအောင်အဲ့ဒီပတိစိတ်ပါခင်ဗျာသူကုစုရအောင်လို့လေကုစုရစိတ်ပါအဲ့
ခိုက်ခိုက်အဲ့ဒါလောက်ကြီးပေါ်ပြန်နော်ဆိုတော့ဆိုလိုတာကတမထလုံငန်းတမာတိလုံငန်းသူပဒီနဲ့လောက်တာပဲနော်ဥပါခရိယံကတ္တလိတိပဒီစိတ်ကြရရော့စရီပေါ်နော်မွတ်စလင်စိတ်ကြီးနေနော်ပဒီစိတ်ကြရအိန္ဒူကြီးနေလည်းပဒီစိတ်ကြရတချို့ကပဒီစိတ်စားဗုဒ္ဓဘာသာလုံငန်းတက်တက်လို့ထင်တာမဟုတ်ပါဘူးတကဘာလုံးယောဂီဆန်းဆန်းကျင့်ကြတဲ့ပုဂ္ဂိုလ်တွေပဒီနဲ့တမာရီယူလေးရှိကြပါတယ်เนาะဒါတော့လေဟိုတမာရီရအောင်လို့စိတ်ပေါ်တယ်เนาะဥစဉ်စိတ်ကြည့်ပါတယ်အဂုံတော်၉ပါးနဲ့သူကဂုံတော်ပဒီခေါ်တာကိုဘယ်နှလုံးရှိလဲကိုသိကြည့်ဘယ်ညာလည်းဆိုးပါပဒီဘူးသူတက်ရှိလားတရားရှိလို့เนาะဂုံတော်ပဒီလို့ခေါ်တာဟုတ်တယ်အဲ့ဒါနဲ့တမာရီရှိရှိစိတ်မှာကျေအရဟံတလုံးသမာတံဘုရောတလုံးပေါ့ဗျာနော်ဝိဇာသရဏတလုံးပြီးတော့ပါတော့သူဘတော်လောကဝိတုနော်အဲ့မှာခက်ထားတာတမာရီကင်းသွားအနုတ္တရောပူရိသဓမ္မတရတိချက်နှလုံးလောက်သွားတာမှားရောအဲ့ဒါနော်တတ္တဒေဝမနုကန္နာနဲ့နှလုံးလောက်သွားပြန်ဘာလို့ဟုတ်ဘုံတော်ကြီးတွေကစလုံးများတာကိုအနုတ္တရောပူရိသဆိုတလုံးချပေးတယ်ဓမ္မတာရတိကျတလုံးချပြီမဟုတ်ဘူးဗျာအနုဘရောပူရိသဓမ္မတာရတိမှာတလုံးချတတ်တာတလုံးချလိုက်ဒေဝမနုဿာဏံတလုံးချလိုက်မှားပြန်နော်ဘုံတော်ဘဂဝါအမဘုံတော်ဘုရားကိုလို12ကြိမ်ဖြစ်ရင်သူကတရားရှိပြည်တာနော်အဲ့ဒီတခါပဲစိတ်ဖူးပါတယ်သူကုသိုလ်ရပြီဆိုပြီးကျိုးလည်းနားထားလိုက်ပါတယ်ဓမ္မသမารိလုပ်ငန်းလုပ်တယ်လို့ပြောတာပါเนาะသမာရိလုပ်ငန်းဟာတမထတက်တက်ပါဘယ်လိုပြောဟုတ်လားစိတ်ကိုအိမ်ပြန်ခေါ်လိုက်တာပြင်ညာမပါသေးဘူးเนาะလောကီတတိနဲ့ဟမ်လောကီတတိဆိုတာဟိုအကုသိုလ်နဲ့ရှင်တဲ့တတိပဲအဲတတိကအကုသိုလ်နဲ့ရှင်လို့မရဘူးเนาะမှန်ပါဘူးငါတို့ကျုပ်တို့သုံးနေကြတယ်တတိရတယ်တတိရတယ်ဟုတ်လားဟုတ်နေရာကတတိယရနော်ချစ်စရာတတိယလိုက်မုန်းစရာလည်းတတိယရပဲနော်မုန်းစရာတတိမရဘူးလို့ပြောမလားပြောပါပါမုန်းတဲ့လူကြောင့်ခဏခဏစဉ်းစားတာမုန်းတာကိုတတိယရနော်မှန်ပါပါမှန်တော့အဲ့ဒါတတိမှုပေါ့တတိဆိုတာသောဘနစေတသိက်နဲ့ပဲရှင်းပါတယ်အသောဘနဆိုရင်အကုသိုလ်စေတသိက်တွေနဲ့မရှင်းပါဘူးနော်မှန်ပါပါတတိဟာဒီကုသိုလ်တက်တက်ပါလောကီကုသိုလ်လည်းရတယ်လောကုတ္တရာကုသိုလ်နော်လောကုတ္တရာကုသိုလ်ဖြစ်ဆိုရင်မဲခင်ဝင်တော့ရတယ်တမ္မာတတိဟုတ်လားအဲ့တော့တတိပထမမဲတမာရီနီးနေခင်ဗျားတို့ကြိုးဆွဲလိုက်တယ်ဥပမာပြောနေကြထွက်လေဝင်လေဒါလည်းကနေခင်ဗျားတို့တို့တို့အိမ်မှာတယောက်တည်းနေတဲ့အခါအလုအားတဲ့အခါနော်အပြင်ထွက်လေတဲ့ပုဂ္ဂိုလ်ဟာသွားလာနေရတာပြောဆိုနေရတာပြင်မနာပဲနော်အိမ်ပြန်ဘာလို့ရလဲအနားယူရစိတ်အပြင်ဘက်အထွတ်အလုံးလုံးနေရတနေ့လုံးအလုံးလုံးနေရတဲ့ဟာစိတ်ဘလောက်တင်းကျပ်နေမလဲဒါလေးကိုပြန်ပြီးတော့ထိန်းတာစိတ်ကိုအားရှိအောင်ပြန်ပြီးအနားယူတာသမာဓိနည်းနဲ့ပတိလေးနဲ့နားကျင်နဲ့နားပါအကုသိုလ်လုံးမဟုတ်ပါဘူးနော်ထွက်လေဝင်လေလေးနဲ့နားကျင်နဲ့နားပါဒါကကာဟကတာတတိတွေပေါ့ဗျာနော်ထွက်လေဝင်လေလေးအဲ့လိုမှမဟုတ်ပဲနဲ့ကိုယ်စိတ်ကူးတွေဟောပအောင်ချင်းဆက်ဆံတဲ့အခါဒါကြတော့တမင်ဟိုဘုရားရှိထိုင်လို့နေစရာမလိုဘူးเนาะလောကကြီးမှာဆက်ဆံရင်မိဘကြောင့်လည်းဖြစ်တယ်ဈေးရောက်ရင်လည်းဖြစ်တယ်ဈေးဝယ်ကအစ်စ်လွန်လာလို့ရှိရင်စိတ်ပဲလို့ဖြစ်လာလေနည်းနည်းလေးထောင်းကလေးစိတ်ပူလာရင်အဲ့ဒီအချိန်လေးမှာပြန်ပြီးတတိယထိုင်လိုက်ဟာငါစိတ်တွေပူလာပြီဒေါသတွေဖြစ်လာပြီเนาะတော်သားဖြစ်လာရင်ဘာပြောတော့မလဲဈေးဝယ်ကိုစကလုံးတင်းတော့မယ်မာတော့မယ်နော်မာတော့ရင်တဦးနဲ့တဦးကြားမေတ္တာလေးတွေသွားနေမလားဒေါသလေးတွေသွားနေမလားဒေါသလေးတွေသွားနေပြတ်တော့မယ်အရောက်ရယ်ဒါစဉ်းစားနော်အဲမေတ္တာလေးနဲ့ငါဒေါသဖြစ်လာပြီစိတ်ရှိလက်ရှိလေးပြီးခံပြီးပြောလိုက်ရင်အပြောကောင်းလာရင်ဘာဖြစ်လာမလဲဝယ်ခြင်းလာမှာပါဥပ္ပစီကတိတ်မဟုတ်တောင်မှဟုတ်လားအပြောလေးနဲ့
policy တိုက်ပေးလိုက်ရင်ဝယ်သွားမှာအောင်မြင်ခြင်းပေါ့ဗျာเนาะဒီစားဒါလောကီကစဒီကိုဒေါသလေးကိုထိန်းနိုင်အကျိုးရှိတဲ့အကြောင်းပြောတာเนาะဟေးအာဒါဒီမှာဖလေဝင်လေးလေးထိန်းမယ်ဒါကအားတဲ့အချိန်မျိုးလောက်တာစိတ်ကိုပြန်ဒီမှာပြန်ကတ်တယ်เนาะအဲ့လိုကလိုက်တဲ့ကစိတ်ကကိုယ်တဏ္ဍာမှာရှိတာတော့မဟုတ်ဘူးပဲဗျာเนาะမှတ်စိတ်ကလေးဟုတ်လားကလေးဝင်လေးလေးကိုတတိလေးနဲ့သိနေတဲ့စိတ်ကလေးနောက်ပိုင်းကျတော့ဘာဖြစ်လာလဲဆိုတကယ်တမာရီကောင်းလာတဲ့အခါကျတော့ခင်ဗျားတို့ဝင်လေးထွက်လေးရဲ့ခြားနာချက်ကသဘောပေါက်လာနော်ဝင်တော့ကလေးကဒီမှာဖုဒနာကိစ္စခေါ်တယ်ဖတ်တာရယ်နော်ထွက်တော့လဲဖုဒနာကိစ္စဖတ်တာဝင်တဲ့လေးလေးကဘယ်လိုဝင်လာမလဲနည်းနည်းလေးလက္ခဏာလေးကအေးတယ်လို့တေဇောနော်တိတတေဇောလေးနဲ့ဝင်လာထွက်တော့နာဒီဇောလေးနဲ့ထွက်တာဒါကဘယ်အောက်ဆီဂျင်ဝင်ပြီးတော့ဗာထွက်တယ်လေနော်ကာဗွန်ဒိုင်အောက်ဆိုက်တွေထွက်တယ်ဒါပြောတယ်မလားတိပ်ပံကလည်းပဲထောက်ခံထားပါဝင်လေထွက်လေလို့ဒီဘုရားပြောခဲ့တာကြားပြီနော်အဲဒါကြောင့်ဟိုအိန္ဒိယကယောဂီကြီးပြောတယ်ဘုရားအိုက်စတိုင်နဲ့နှစ်ပေါင်း1500ကျူပြီးတော့ဒီတိပ်ပံနဲ့ပတ်သက်ပြီးတော့သိခဲ့တယ်နော်ဗာတိပ်ပံလည်းquantum theory ကိုပြောတာဟုတ်လား quantum theory ဘယ်လောက်ထိခရီးသိခဲ့ကြလဲနော်ခုံကူးတယ်ဆိုတဲ့ဟာ quantum leap တူပေါ့နော်အကြောင်းလဲရှာလို့မရအကြောင်းရှာလိုက်ရင်အကျိုးပြောင်းအကျိုးရှာလိုက်ရင်အကြောင်းမတူဆိုလိုတာနော်ဖတ်တာကိုကြည့်လိုက်ရင်ဝေဒနာမရှိဘူးဝေဒနာကြည့်လိုက်ရင်ဖတ်တာပြောင်းသွားဒီဟာလေးပဲเนาะဘယ်လိုကုန်ခုန်ကူးလိုက်မှလည်းမသိဘူးဒါလေးပဲလက္ခဏာလောက်ပဲသိပြီးတော့သွားပုံသွားနည်းကိုမသိဘူးပန္တန်လိကွာရယ်เนาะဒါဘုရားပြောလိုက်တာဒီဒီဟာလေးကကျွန်တော်တို့ကျွတ်ဟိုအဲ့ဒီဆရာကြီးပြောတယ်အိုက်စတိုင်နဲ့ပို့ပြီးတော့မန်းတော့ကွမ်တမ်တော့အိုက်စတိုင်မဟုတ်ပါဘူးသူသိညီဘူးလဲမတ်စ်ပလန်เนาะအေးကွမ်တမ်မေကင်းနဲ့ကquantum theory ကတော့ mass plan ပါပဲ။ Einstein က relative เนาะ။အဲဆိုတော့ဒီမှာကျွန်တော်တို့ခြားနာချက်ကလေးတွေပေါ့เนาะ။တစ်ခုနဲ့တစ်ခုမတူဘူး။ဒါပဲ။တည်သောလက္ခဏာပဲတစ်ခုရှိလေ။ဥရာနဲ့အေးရာနဲ့ရှိတယ်เนาะ။တည်သောလက္ခဏာကအပူအေးနော်။မှားဝါရောနဲ့တည်သော။ပေါင်းပြီးလာတဲ့နှကောင်းဝင်တာထွက်တာလေး။ခြားနာတယ်လို့သိလိုက်တာနဲ့တပြိုင်နက်ခင်ဗျားတို့ညာထဲမှာဘာပေါ်လာလဲဒီလေကတခုနဲ့တခုမတူဘူးလို့သိလိုက်တာနဲ့တပြိုင်နက်ခင်ဗျားတို့ညာထဲမှာစိတ်ထဲမှာပေါ့ဗျာဆင်းဆင်းပြောဘာပေါ်လာလဲအေးဟုတ်တယ်အိဆာလက္ခဏာနော်ဟာမမမြင်ပါလားဝင်နေလေမဟုတ်ပါလားဝင်လေကတမျိုးထွက်လေဘယ်လောက်ထိမသိလိုက်ဘူးလားဘာအိဆာလက္ခဏာဝင်လာရင်အကျန်းအပြင်ဘယ်ရောက်သွားပါလဲသမထကနေပြီးတော့ဝိပဿနာကြည့်သွားစိတ်ကလေးကိုခုနကကြည့်ပြန်ပြီးတော့ထိန်းလိုက်တာเนาะအာယုံ၅ပါးပေါ်မှာလဲနေတဲ့အာယုံ၅ပါးတည်းကမထွက်နိုင်တဲ့ limit ကိုချိုးပြီးတော့အိမ်ပြန်ကတ်ခိုင်းလိုက်တာเนาะ limit ပါချိုးပါအာယုံ၅ပါးနေတော့ခုနကဆိုဒီမှာပြန်ပြီးတော့စဉ်းစားလိုက်တာเนาะအပြင်ကအစင်းအတန်အနာရကအတွေ့အထိဆိုတော့ဗဟိတအာယုန်နဲ့တနည်းအားဖြင့်မြင်ဘူးကြားဘူးတွေ့ဘူးထိဘူးဆိုတဲ့ကာမဂုဏ်အာယုန်ဤကနေပြီးတော့ဒီမှာပရမတ်ထတရားတွေရဲ့ဖြစ်ပုံပြက်ပုံကိုပြန်ပြီးတော့ကြည့်လိုက်တာနော်အဲ့ဒါလိုကြည့်လိုက်တဲ့အခါကျစိတ်ဟာတမထရုံကနည်းနည်းတော့ဟိုငြိမ်နေပေါ့ဗျာဟုတ်လားအေးတယ်လို့ရှိတယ်လုံးဝတော့ငြိမ်မသွားဘူးနော်တမထဆိုတာပြာဖုံးထားတဲ့မိခဲလိုပဲလေပြင်းနဲ့တွေ့လာရင်ရဲကနေထားတောက်နိုင်တယ်เนาะဝိပဿနာကြတော့ရေနဲ့ညှိမ့်တက်လိုက်တလို့ပါပဲလုံးဝမပြူတော့ဘူးเนาะအဲ့တော့ခင်ဗျားတို့အပြောင်းလဲလေးသင်ညာဆိုတာဘာလဲတော့ပြောင်းလဲလေးပါเนาะသင်္ကရန္တတက္ကတပြောင်းရွှေ့ခြင်းဟုတ်လားအာယုံ၅ပါးပေါ်မှာပဲတစိုက်မမတွေးခေါ်ခြင်းကနေပြီးတော့ဦးဇင်းတို့မှာရှိနေတယ်ပရမတ်ထတရားတွေပေါ်မှာစိုက်ပြီးပြီးတတ်တယ်ညာကလေးရအောင်ပြင်းညာလေးကြားလိုက်ကြပါ